မဲမိင်္ဂလာပါရှင်ပရိသတ်စတူဒီယိုမှာတူဆိုပါတယ်ကျွန်မတို့ channel လေးာနေပြတော့ဘုသူတ္တဖြစ်စေမဲ့အကြောင်းအရာလေးများကိုအစီအစဉ်မပြတ်တင်ဆက်ပေးလည်ရရှိပါတယ်ရှင်အစီအစဉ်လေးမစတင်ခင်ပရိသတ်စတူဒီယိုရဲ့ Facebook page နဲ့ YouTube channel တွေကို like follow and subscribe လေးလုပ်ထားပေးဖို့အရင်ဦးဆုံးတောင်းဆိုခြင်းပါတယ်ဟုတ်ကဲ့ဒါဆိုစီစဉ်လေးစတင်လိုက်အောင်ဒီတစ်ခေါက်မှာတော့ green nard ဆိုထွက်ခြင်း ਨੇ ဒီ green nard တွေကိုပြအောင် ဖြည့်ရှင်းလို့ရနိုင်မဲ့နီလလေးတွေကိုဝယ်မြပေးသွားမှာဖြစ်ပါရဲ့ရှင်။ဂရိအနတ်ဆိုခြင်းကိုဈေးပညာအရဟာလီတောက်ဆစ်လို့ခေါ်ပါတယ်။အင်္ဂလိပ်လိုတော့လိုလက်ကူကဘတ်ဘရက်ပေါ့။ဟာလီတောက်ဆစ်ဟာလူတွေမှာတွေ့ရများတဲ့အခြေအနေတစ်ခုဖြစ်ပြီးတော့အဓိကဖြစ်စေတဲ့အကြောင်းအရကတော့ဘက်ဆက်ထဲမှာစားကျင်းစားကျန်နေတဲ့ဘက်တီးရီးယားပိုးတွေခိုးအောင်နေလို့ဖြစ်ပါတယ်။များသောအားဖြင့်ဘက်ဆက်နံတဲ့သူတွေဟာ သူတို့ပါဇက်နန္တာကိုသတိမထားမိကြပါဘူးတခြားသူတွေကသတိထားမိပေမဲ့အာနာလို့ဖြစ်စေ၊ရှက်လို့ဖြစ်စေဘာမှမပြောဘဲအောင်းအင်းတီးခံပြီးနေလိရှိတတ်ကြပါတယ်။အရင်ယဉ်ီးတဲ့တငယ်ချင်းကဖြစ်စေ၊မိသားစုဝင်တယောက်ယောက်ကဖြစ်စေပြောတော့ကြတာသူတို့သတိထားမိတတ်ကြပါတယ်။ပညာရှင်တွေရဲ့အဆိုအရတော့ကျွန်တော်တို့အလုံဒီပါဟာဘဝရဲ့တစ်ချိန်ချိန်မှာတော့ပါဇက်နန္တာဖြစ်ခဲ့ဖူးပါလိမ့်မယ်တဲ့။တခြားကလေးကြတော့လေ ပင်ကိုယ်ကပါးစပ်မှန်တယ်မြင်ပေမဲ့အနံ့ပြင်းတဲ့အစာစားရဥပမာစတုံပြုတ်ကဲတိုးတော့အစာစားရီကိုစားမိပြီးအနက်ထွက်တာမျိုးလဲရှိတတ်ပါတယ်။နာနဲ့မနံဘူးဆိုတာကကလေးထုံးစံနဲ့လဲဆိုင်သေးတယ်။တချို့ကြတော့ဇလေတောက်လို့အနံ့နံတာမျိုးသူတို့ချင်းချင်းတော့မနံဘူးပေါ့။ဘဲကဆလေမတောက်တဲ့သူကသာအနံ့မခံနိုင်တာ။ဆလေတောက်ချင်းဟာဂရင်းနဲ့နန်ချင်းရဲ့တရားခံတယောက်လဲဖြစ်ပါတယ်။သူကြဂရင်းချောက်ချင်း တဖုံးရောက်ချင်းတို့ကိုဖြစ်စေနိုင်လာတော့ခြင်းဖြစ်ပါတယ်။ဂရိတ်ကျမကြီးနဲ့တန်ရှင်ရဲကိုဂွေဆိုင်ချင်းကမစက်နန်ချင်းအဲ့အတွက်အကောင်ဆုံးကာကွယ်နည်းတလက်ဖြစ်ပါတယ်။ဂရိတ်တန်ရှင်ရဲကိုတေချာလှူဆောင်ရင်အနှံ့နံသူအများစုဟာအစိုးရအခြေအနေတက်တာသွားတာကိုတွေ့ရပါဗားတယ်။အဲ့ဒီလိုလှုပ်တာတော့မှမသက်တာဘူးဆိုရင်ဂရင်းအွဲ့မှဖြစ်စီခနာကူအွဲ့မှဖြစ်စီရောဂါတစ်ခုခုရှိနေတတ်ပါတယ်။ဒါကြောင့်အောက်မှာဖော်ပြထားတဲ့နိလန်းတွေနဲ့ လောက်ဆောင်လို့မှအစမပြေပါကတက်ကြွသည့်ဆရာဝန်တို့နှင့်ပြသစေလိုပါရယ်။ဂရင်းအနက်ဆိုခြင်းဟာဘာကြောင့်ဖြစ်ရတာလဲ။ဂရင်းနက်ဆိုးအောင်ဖြစ်စေတဲ့အကြောင်းအရာတွေကတော့အောက်ပါအတိုင်းဖြစ်ပါရယ်။ဂရင်းတန်းရှင်မှုအာနေခြင်း။သွေးပညာရှင်တွေရဲ့ပြောဆိုချက်အရဂရင်းအနက်ထွက်သူတွေရဲ့90%လောက်ကဂရင်းတန်းရှင်မှုအာနေခြင်းကြောင့်ဖြစ်ပါတယ်တဲ့။ ကျွန်တော်တို့စားလိုက်တဲ့အစာတွေကိုဗက်ဆက်ထဲမှာရှိတဲ့ဘက်တီးရီးယားတွေကခြေဖြတ်နိုင်ပါတယ်။သို့တော့ဘသူမအစာတလုံးကိုဗက်ဆက်ထဲမှာစက္ကန်ပိုင်းထက်ပိုးပြီးငုံမထားတဲ့အတွက်မတိတာပါဘူး။ဗက်ဆက်ထဲမှာစားကျင်းစားကြံတွေကြံခဲ့ရင်တော့ဘက်တီးရီးယားတွေအတွေ့ခါတလက်ဖြစ်လာပါတော့တယ်။အစာကိုခြေလိုက်ရင်ဟိုက်ဒရိုဂျင်ဆာလဘိုက်ဆိုတဲ့ဓာတ်ငွေ့တမျိုးကိုထုတ်လွတ်ပါတယ်။သူကမှအနံ့နံနေတာပါ။၎င်းဓာတ်ငွေ့ကို เจ้าဘုတ်တွေမှာလဲတွေ့ရတဲ့ပြီးအိုအဲ့အနံ့ကိုဖြစ်ပေါ်စေပါတယ်။နောက်တစ်ချက်ကဗက်တီးရီးယားတွေဟာအစာဟောင်းတွေနဲ့ပူပေါင်းပြီးသွားတွေနဲ့တဖုံးပေါ်မှာဒခြေလို့ခေါ်တဲ့အဖြူရောင်သို့မဟုတ်အရောက်မရှိတဲ့အဖတ်ကလေးတွေကိုဖြစ်စေပါတယ်။ပမာဏနည်းပါးရင်အရောက်မဲ့တဲ့ပြီးညပြလာပါကအဖြူရောင်အဖတ်တွေအဖြစ်တွေ့မြင်ရတတ်ပါတယ်။သွားကိုနှာအောင်မတိုက်ပါက၎င်းအဖတ်များသွားကြားနှိဘဇောင်းတို့တွင် ဉဉံနေတတ်ပါတယ်။အဆိုပါကြေးများသည်တပုံးရောက်ချင်းကိုဖြစ်ပေါ်စေပြီးအနံ့ဆိုးများကိုထုတ်လွှတ်နိုင်ပါတယ်။တွားတူတန့်ရှင်းမှုအားအနေချင်းတွားအတူအန်အတူအသုံးပြုသူများသည်၎င်းတို့ကိုပုံမှန်တန့်ရှင်းအောင်စိတ်ကြောခြင်းမရှိပါကဘက်တီးရီးယားများပေါက်ဖွားပြီးအနံ့ဆိုးများထွက်နိုင်ပါတယ်။56ချင်း ကျွန်တော်တို့ရဲ့ပါဇက်တွေကိုတရွေးလိုခေါ်တဲ့ဖ ्ले ဘာကအမြဲတမ်းဆွတ်ဆွတ်ပြီတန်ရှင်းနေအောင်ပြုလုပ်ပေးနေပါဗာ။အကယ်၍အချောင်းချောင်းချောင်းပါဇက်ချောင်းတွေပါကအရေးပိုင်းမျက်နှာပြင်ရှိအငြိမ့်ကြီးများနဲ့ဒန်စေးများကိုမဖက်ရှားနိုင်တော့ပါ။ထိုအခါပါဇက်နံတတ်ပါရယ်။ရေတောက်နေခြင်းကလည်းပါဇက်ချောင်းချင်းကိုအားပေးပါဗာ။အထူးသဖြင့်ပူအိုက်ဒီယာတီဥတူတွင်ရေခနာခနာတောက်ပြင်းခြင်းဖြင့်ပါဇက်အတွင်ဆွတ်ဆွတ်မှုကိုထိန်းသိမ်းထားနိုင်ပါတယ်။ အစားအသောက်ကြောင့်ဗက်ဆန်နိုင်ခြင်းကျက်သွွန်ပြူကျက်သွွန်ဤနှင့်အချို့သောမဆလာမှုများသည့်စားလိုက်ပါကဗက်ဆန်နိုင်ခြင်းကိုဖြစ်ပေါ်စေပါသည်အရက်နှင့်ကော်ဖီသည်လည်းအနံ့ဆိုးစေတတ်ပါသည်ဗက်ဆတ်အတွင်ရှိဘက်တီးရီးယားများသည့်အတိအယွတ်ထက်အသားကိုခြေဖြက်ပါကအနံ့ဆိုးသောဓာုံဝင်များကိုပို့ထုပ်ပေးလေရှိပါသည်ဒါကြောင့်သွားကြားတွင်အသားစားများကြံခဲ့ခြင်းသည်အရွက်စားများကြံခဲ့ခြင်းထက်အနံ့ဆိုးခြင်းကိုပိုမိုဖြစ်ပေါ်စေနိုင်ပါသည် သေးများကြောင့်ပါဇက်နံခြင်းအ초သောခြာရှိဆွဲတော့ရသည့်သေးများသည့်ဂရင်းချောင်းချင်းနှင့်တရွ့ထွက်နေခြင်းကိုဖြစ်စေနိုင်ပါသည်ထွက်ခါမျိုးတွေလည်းပါဇက်နံနိုင်ပါသည်စိတ်လေးတော့ခြင်းစိတ်လေးအငွေသက်သက်ကြောင့်တော့ပါဇက်မနံတတ်ပါသို့သောစိတ်လေးသည်ပါဇက်ချောင်းချင်းကိုအားပေးသလိုတော့နှင့်ဂရင်းကျမကြီးကိုလည်းအားနေစေပါသည် ထို့ကြောင့်တိုင်တိုင်မဟုတ်တော့လဲသွယ်ဝိုက်သောနည်းဖြင့်ဗဇ္ဇနန်ခြင်းကိုဖြစ်စေနိုင်ပါတယ်။ဂရိအနတ်နန်းသောယောဂာနှင့်ဂျမ်းမာ၏အခြေအနေများအာဒီယောင်ခြင်းစီဂျိုအစုပ်ပွားယောဂာလေပြွန်ယောင်ယောဂာနှင့်နာတာရှိအစုပ်ယောဂာများထိခဏ်နာအစာအိမ်ယောင်ခြင်းအမြင်တဲနှင့်ဂစိတအစာနယ်ပြီးအတာ စားများခြင်းနာရာရှိအသေးယောဂသည်များနာရာရှိကြောက်ကရောဂသည်များအချိုးသောกินစာများဥပမာရှာกินစာလက်ချောင်းกินစာနှင့်အစာအိမ်မျိုးกินစာဂရိနဲ့နာခြင်းကိုဘယ်လိုပြအောင်လုပ်မလဲဂရိတန်ရှင်ရဲ့နှင့်ဂျမ်းပါယပါဇက်နန်တယ်ဆိုတာစေကန်တော်ပြီးကုသလို့ရတဲ့အခြေအနေမျိုးမဟုတ်ပါ ဆေးဆိုင်မှာဆေးဝယ်တောက်လို့လဲပြောင်းမီမဟုတ်ပါဆေးဆိုင်များတွင်လည်းဂရဲအနှက်ပြောက်ဆေးဆိုပြီးခြွမ်းထားသောငုံဆေးပလုတ်ကျင်းဆေးနှင့်တောက်ဆေးများကိုတွဲမှုပါလိမ့်မယ်အဆိုပါဆေးများတွင်ဂရဲအနှက်ကိုຢာရီတာကောင်းအောင်ပြုတ်လုပ်ပေးနိုင်ပြီဖြစ်ပါတယ်အကယ်၍တင်းအနေဖြင့်ပုံမှန်သွားတိုင်းမီဗာတာထိုးမီဆိုပါကဂရဲအနှက်ထွက်ဖို့တိတ်မဖြစ်နိုင်တော့ပါသွားတိုက်ရရင်တနေ့ကိုအနည်းဆုံး2ကြိမ်တိုက်ဖို့လိုပါတယ် သွေးတိုက်စေသည့်ပြည်ရင်းပြည်ပမှထုတ်လုပ်သည့်ချိုးရဲရဲသွားတိုက်ဆေးများမဟုတ်ပဲဖလိုရိုက်ပါဝင်သည့်အရတာမရှိသည့်သွားတိုက်ဆေးများသာအကောင်းဆုံးဖြစ်ပါတယ်။သွားတိုက်တံတွင်ပြောပြောင်းသည့်အမွှေးလေးများပါဝင်ရမှဖြစ်ပြီးအတိုရှင်းမကြီးပါကပိုကောင်းသည့်ဟုဆိုကြပါတယ်။သွားတိုက်တံတချောင်းကိုတိုက်လာလိုက်တာလူမှန်းသည့်ကလေးကနေဘဝရသည့်အထိဆိုတာမျိုးလဲရှောင်ကြဉ်ရပါမယ်။သုံးလတန်းသည့်လေးလတန်းသည့်တွင်ဒကြိမ်မြောက်သွားတိုက်တံအစ်တချောင်းဖြစ် လဲလဲပေးရမည်ဖြစ်ပါသည်။သွားတခါတိုက်ပါကအနည်းဆုံး2မိနစ်ခန့်ကြာရမည်ဖြစ်ပါသည်။သွားတိုက်ပြီးပါကသဘုတ်တံပြင်းဖြစ်စေ၊ရှာဘုတ်တံပြင်းဖြစ်စေ၊ရှာကိုရွာရကလေးပို့၍တန်ရှင်းရေးလုပ်ပေးရပါမယ်။အချားသောနီးလန်းတွေကတော့အစအစပြေးတိုင်းပလုတ်ကျင်းပါ။ထိုအခါစားကျွင်းစားကြံများသွားများအတွင်၌တင်ကြံချင်းကိုကောက် वेयर ပေးပါရတယ်။အငယ်ွေ ပလုတ်ချင်းလို့အစင်မပြေပါက PK ဝါပါ PK ကိုဗဇက်အတွင်နှက်အောင်ဝါပါကဗဇက်အတွင်မှဒရွေများပါထွက်လာပြီးဂရင်းတန်ရှင်းချင်းကိုအားပေးပါဗိမိစာမိအစားကိုတည်ထားပါအရေးကြီးပုံပုံများနှင့်တွေ့ရမိအခြေမျိုးတွင်ဂရင်းနှံ့နေသောအစားစာများကိုရှောင်ခြင်းပါဆဲလီတောက်ချင်းကိုရှောင်ခြင်းပါသို့သောမရှောင်နိုင်ပါကသွားဆရာဝန်နှင့်ပုံမှန်ပြတာက သောအနေနဲ့တဖုံးဈာမရေကိုခရူဆိုင်ပါ Data Studio ရဲ့တင်ဆက်မှုတိုင်းကိုကြည့်ရှုနိုင်နေပေးကြရဲတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်တရှိပါရဲ့ရှင်နောက်ထပ်အစီအစဉ်တစ်တိမှာပြန်လည်ဆုံတွေ့ကြမယ်နော်